ဒီနေ့အတွက်ရွေးချယ်ထားတဲ့သတင်းတွေကတော့အေယာသူညတီတိုင်းမှာရန်ကုန်တို့အလုပ်လုပ်ရန်သွားသည့်လူငယ်ကိုဘေးတွဲမောင်းသူနှစ်ဦးကလိန်လေခေါ်ယူ၍စစ်တပ်အေယာဝရီအိုင်အင်္ဂမြို့နယ်မှာရန်ကုန်မြို့တောင်ဥက္ကလာဖနက်ဆိုင်သို့အလုပ်လုပ်ကင်ရန်သွားရောက်သည့်လူငယ်တဦးသည်ရန်ကုန်သို့ရောက်ရှိပြီးကားပေါ်ကအစင်းတွင်ဘေးတွဲမောင်းသူနှစ်ဦးကလိန်လေခေါ်ယူ၍ပြည်သူစစ်မှုထမ်းတင်နန်းသို့ပို့လိုက်ကြောင်းဒေသခံများထံကသိရသည်စစ်မှုထမ်းဆောင်ခံရသည့်လူငယ်မှာကွင်းလာအုပ်စုရှမ်းစုကျေးရွာကမောင်ဟန်ညွန့်အသက်20နှစ်ဖြစ်ပြီးဘေးတွဲမောင်းသူနှစ်ဦးကတောင်ဥက္ကလာသို့ရောက်သည်ဟုလိန်လေ၍ရန်ကုန်မြို့ရှိရက်ွက်တစ်ခုသို့ခေါ်ဆောင်သွားခြင်းဖြစ်ကြောင်းသိရသည်တောင်ဥက္ကလာကိုအလုလုသွားရင်စိန်မင်းသားကားနှင့်ရန်ကုန်သွားတာကားပေါ်ကအစင်းဘေးတွဲမောင်းတဲ့လူနှစ်ဦးကအတင်းဆွဲပြီးလိန်ခေါ်သွားတာဒါရောင်ကလေးကပြန်ဆက်သွယ်မှဖြစ်စုသိရတာပြန်ခေါ်ဖို့ကြိုးစားနေပေမဲ့ခုထိခေါ်လို့မရဘူးဖြစ်နေတယ်လို့သိရတယ်ဟုအင်္ဂဘူမျိုးခံတဦးကအေယာဝရီတိုင်းကိုပြောသည်ဘေးတွဲမှမောင်ဟန်ညွန့်ကိုလိန်လေခေါ်ယူခဲ့ပြီးနောက်ရန်ကုန်မှတဆင့်လက်ပန်းတန်းသို့ပို့ဆောင်ခဲ့ကာလက်ပန်းတန်းတွင်နှစ်ရက်ထားရှိခံရပြီးနောက်တာယာဝရီလေးချောင်းရန်ကာကွယ်ရေးတပ်သို့ထပ်မံပို့ဆောင်လိုက်ကြောင်းသိရသည်ဘေးတွဲကိုမဆိုလိုပါဘူးရန်ကုန်မှာတချို့ဘေးတွဲမောင်းသူတွေကစစ်တပ်နဲ့ပေါ်ရင်းပြီးငွေရတော့လုံစားနေကြတာလိန်ခေါ်ပြီးတက်သေးရောင်းစားတဲ့သဘောဒါမျိုးလုပ်နေကြတာကြပြီးသတင်းတွေမထွက်လို့သာခီးသွားကြတဲ့လူငယ်တွေအယုံမလွယ်ဖို့တတိပေးချင်ပါတယ်ဟုရန်ကုန်မြို့ခံတဦးကအေယာသူညဒီတိုင်းကိုပြောလက်ရှိတွင်ကလိန်လေခေါ်ဆောင်ခြင်းခံခဲ့ရသည့်အဆိုပါလူငယ်ဤဖုန်းကိုတင်းစီထားပြီးစစ်တင်နန်းသို့ပို့ဆောင်ရန်စီစဉ်နေကြောင်းသိရသည်မောင်ဟန်အစုများကပြန်လဲခေါ်ယူရန်ကြိုးပမ်းနေတော်လဲတာယာဝရီလေးချောင်းရန်ကာခွေရေးတက်ကတွေးခွေမပေးဘဲတမတော်တန်းမြင့်လေးကျင်ရေးချောင်းတို့ပို့ဆောင်ရန်စီစုနေချောင်းမိသားစုနှင့်နီးစပ်သူထံကသိရသည်တာယာမှာဘူမှုကြီးမျိုးလွင်ကတက်သားအတစ်စုဆောင်တာပေါ့အိမ်တွင်မှာဝင်ဆွဲတဲ့အခါဝင်ဖမ်းတဲ့အခါဘူမှုကြီးမျိုးလွင်ကပဲဥဆောင်တာအဲ့ဒါကြောင့်တာယာဝရီလေးချောင်းရန်ကဆိုပြီးတရင်ထွက်တာဖမ်းပြီးရင်လေးချောင်းရန်တက်ကိုပို့တာမျိုးအဲ့ဒီကနေတဆင်းစုရဲ့လောက်ကြတာမျိုးရှိတယ်ခုတာယာဝရီဒေသခံတဦးကအေယာဝရီတိုင်းကိုပြောသည်ဘုံမှုကြီးမျိုးတာယာဝရီအခြေဆိုင်လေးချောင်းရန်ကာကွယ်ရေးတက်တထောင်တဆက်တက်ရင်တွင်အဓိကတာဝန်ရှိသူတဦးဖြစ်ပြီးဒေသခံများကိုမတရားဖမ်းဆီးခြင်းနှင့်ပြည်သူစစ်ဖွဲ့စည်းခြင်းများကိုဥဆောင်ပြုလုပ်ခဲ့သူဖြစ်ကြောင်းဒေသခံများကဆိုသည်ပြန်အားလိုနေသည့်စစ်ကောင်စီတပ်သည်ပြီးခဲ့သည့်ဇူလိုင်လနောက်ဆုံးပတ်အတွင်းကတမတော်တမ်းမြင့်လေးကျင့်ရေးကြောင်းရှိအမှတ်စဉ်1ပြည်သူစစ်မှုထမ်းတင်နန်းသားများကိုစစ်တင်နန်းစောစင်းစီ၍ရှေ့တန်းသို့ပို့ဆောင်ခဲ့ကြောင်းတပ်တွင်းသတင်းရင်းမြစ်ထံကသိရသည်ထို့ပြင်အလုံးနီးပါးရှိအမှတ်စဉ်တင်နန်းဆင်းခဲ့ကြသည့်တင်နန်းဆင်းများကိုဇူလိုင်လပထမပတ်တွင်ရှေ့တန်းသို့ပို့ဆောင်ခဲ့ပြီးတိုက်ပွဲအတွင်ပြည်သူစစ်မှုထမ်းများထိခိုက်သေးဆုံးသူများရှိသည့်အပြင်ထွက်ပြေးကြသူများလည်းရှိနေကြောင်းသိရပင်လောင်းအကြီးပိုင်းအမျိုးသမီးများအေးပတ်၍တေဆုံးမှုစိတ်လာရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်တွင်တကြော့ပြန်တိုက်ပွဲများကြောင့်စစ်ရှောင်နေရသည့်ပြည်သူများအနက်မှတကြီးပိုင်းအမျိုးသမီးများအေးပတ်၍တေဆုံးမှုများသည့်ခက်စိတ်စိတ်ဖြစ်လာနေကြောင်းပအိုးလူငယ်အစည်းယုံဖာယိုထံကသိရသည်ပင်လောင်းယခုနှစ်မိုးရာသီ၌မုတ်တုံလေးအားကောင်း၍အဆက်မပြတ်မိုးရွာမှုကြောင့်မိုးရေချိန်စံချိန်တွင်မြင့်တက်ခဲ့ပြီးရေလွှမ်းမှုဖြစ်ပေါ်လျက်ရှိကြောင်းစစ်ကောင်စီ၏မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမိုးဇလထုတ်ပြန်ချက်အရသိရသည်ပင်လောင်းမြို့ထုတ်ပြန်တိုက်ပွဲမှာစစ်ဆောင်ကြရတဲ့ဒေသခံပြည်သူတွေတေဆုံးကြရတာကိုလက်တလောခက်စိတ်စိတ်တွေးရတယ်အခြားမျိုးထက်ပိုအေးတယ်စိတ်ပြီးအေးတယ်ဟုပြောခွင့်ရမလီလီကပြောသည်မိုးအဆက်မပြတ်ရွာသွန်းသဖြင့်စစ်ဘေးရှောင်များသည်ရာသီဥတုအေးခြင်းနှင့်အမိုးအကာမလုံလောက်ခြင်းတို့ကိုကြုံတွေ့နေရပြီးဆေးဝါးနှင့်စားနပ်ရိက္ခာများအရေးပေါ်လိုအပ်နေသလိုအေးပတ်၍တေဆုံးမှုသည်လည်း၄ဦးထိရှိခဲ့ကြောင်းသိရသည်ယခင်ပြည်သူများပုံစံမတူတေဆုံးမှုရှိခဲ့တော်လဲယခုအေးပတ်၍တေဆုံးမှုသည်ပထမဆုံးအကြိမ်ဖြစ်ပြီးထိုသူများမှာအသက်60နှစ်2နှစ်59နှစ်အရွယ်နန်နိမ့်ဒေတာခန်နှစ်ဦးအသက်81နှစ်အရွယ်နောင်ဝိုးဒေတာခန်တဦးအသက်56နှစ်အရွယ်လင်းဘွာလာဒေတာခန်တဦးတို့ဖြစ်ကတေဆုံးသူများအားလုံးသည်အမျိုးသမီးများဖြစ်ကြောင်းသိရသည်အဆိုပါပြီးခဲ့သောဇူလိုင်25ရက်မှ
ဇူလိုင်28ရက်အထိ3ရက်အတွင်းတေဆုံးမှုဖြစ်ပြီးအားလုံးသည်ပင်လောင်းမြို့တောင်ဘက်တကြော့ပြန်တိုက်ပွဲကြောင့်ဆစ်ဆောင်နေရသည့်ဒေသခံပြည်သူများဖြစ်ကြောင်းပအိုးလူငယ်